တိုက်တာပေါ့စာတယောက်ပေါ့နော်အဲ့ပေါ့စာတယောက်ကကျွန်တော်ဟို project တစ်ခုအတွက်ပဲဓာတ်ပုံရိုက်မယ်ဟိုဓာတ်ပုံရိုက်မှာမဟုတ်ဘူးဗီဒီယိုဇက်လန်းတူလေးရိုက်မယ်တဲ့ဆိုပြောတယ်ဇက်ကားထဲမှာဇက်ဝင်ကလေးနှစ်ခန်းလောက်တဲ့ဟိုမှာကျွန်တော်စကားတော့မပြောရတဲ့အခန်းတွေမှာလာထည့်ထားတယ်စီးနေတဲ့ဆိုင်ကလေးကိုကျွန်တော်အိပ်ပြန်တယ်ပြန်ပြီးတော့ကျွန်တော်မိဘတွေဆီကခွင့်တောင်းတယ်ကျွန်တော်ရောင်းမယ်ရောင်းအဲ့ဒီဆိုင်ကဝယ်ဖို့တော့ကိုကျွန်တော်အိမ်မှာရှိတဲ့ကျွန်တော်တို့ဆီကထွက်တဲ့စပားတွေပေါ့နော်အကုန်လုံးရှိသမျှစပားတွေကိုရောင်းရတယ်အဲ့ဒီဆိုင်ကကျွန်တော်ရဲ့အိမ်မက်ပဲလက်နာမှာမင်းညင်းနေတာဖြစ်ပြီးတော့ချွေးပေါက်တွေကျင်းကျင်းပြီးတော့ခြေထက်ဖြစ်ပြီးတော့ခြေတောက်ရှင်နေကျင်းအင်းများတဲ့ခံကျင်းစုပ်ပြင်းနေကျင်းလုံးနေကျင်းနေဗျာအဲ့ဒါရအားလုံးကိစ္စဆိုမဲ့မတ်ရှိလားတော့ဒီမှာထားရမယ်ဗီတာမင်စုံလင်15မိနစ်အတွင်း glow glass skin ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ခင်ဗျာလက်တေလက်တလောပေါ့နော်ရိုက်ကွေးနဲ့ပတ်သက်ပြီးတော့ကြောက်ကျွန်တော်အခုကျောင်းရဲကွန်မရှယ်ကျောင်းရဲလက်ခံပြီးရိုက်ကူပြနေပါရခင်ဗျာနောက်ထပ်လဲဇက်လန်တွဲရိုက်ကူကိုကန်လန်းထားတဲ့ဇက်လန်တွဲတော့ရှိပါရခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်ကတော့ဟိုဘလောက်ထိဟိုရောက်ပြီးတိုးတက်ပြီးဆိုတာပေါ့နော်ကိုနေ့တိုင်းနေ့တိုင်းမှာကျွန်တော်ဟိုနေ့တိုင်းနေ့တိုင်းမနက်အိပ်ရာနိုးလို့အမှန်ကြီးတိုင်းမှာကိုမေးပြတယ်ဟိုဘာလဲဆိုမင်းပြောပြတယ်ပေါ့နော်မင်းစ조사ရအောင်မယ်ဘာလို့လဲဆိုကိုကူကိုအခုရောက်နေတဲ့နေရာမှာလဲဟိုအားမရဘူးပေါ့နော်အားမရအောင်ဆိုတာဟိုဘယ်လိုပြောမလဲနေတိုင်းနေတိုင်းကျွန်တော်တို့ကအစိန်ခေါ်မှုတွေပဲအဲ့ဒီတော့နေတိုင်းနေတိုင်း조사နေပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဟိုအနုပညာပိုင်းနဲ့ပတ်သက်ပြီးတော့ကြတော့ကြော်ကျင်ခွာကျင်တဲ့လူတွေကတော့အများကြီးပေါ့နော်အဲ့အများကြီးတည်းမှာကျွန်တော်အခုဆိုရင်တော်တော်တိလာပြီပေါ့နော်အစားတော့ကျွန်တော်အနုပညာလမ်းကြောင်းပေါ်ဝင်လာတယ်ဟိုကျွန်တော်ဘယ်လိုပြောမလဲတချို့အရာတွေဆိုရင်လဲအကောင်းမြင်ပြီးတော့ဖြောပြီးတော့တွေးလိုက်တာရှိရပေါ့နော်ဟိုဟိုဘာလဲဆိုရင်သူတို့လာတဲ့အပူတွေကိုကလက်မခံကြဘူးအဲ့လိုမျိုးရှိခဲ့တယ်ဒါပေမဲ့တလောကဆိုရင်ကျွန်တော်ဒါရိုက်တာပေါ့စာတယောက်ပေါ့နော်အဲ့ပေါ့စာတယောက်ကကျွန်တော်ဟို project တစ်ခုအတွက်ပဲဓာတ်ပုံရိုက်မယ်ဟိုဓာတ်ပုံရိုက်မှာမဟုတ်ဘူးဗီဒီယိုဇက်လန်းတူလေးရိုက်မယ်တဲ့ဆိုပြောတယ်အဲ့အခန်းထဲမှာရိုက်ရမယ့်လူတွေကအတားတွေများတယ်ဟိုများတယ်အဲ့အတော့သူကကျွန်တော်ခေါ်ပြောတယ်ဟာမင်းပါမယ့်အခန်းကအများကြီးပေါ့နော်အများကြီးတဲ့ဟိုအများကြီးဟိုမှာတကယ်ကောင်းတဲ့ဇက်ဝင်ကန်းနေပေါ့နော်ပြလဲပြီးတော့ကျွန်တော်ကိုရောရဲ script ဖတ်တယ်ဆိုပြီးတော့ဇက်လန်းလေးပြလဲပြလာသူကကျွန်တော်ကိုပုံကိုရေးရဘာမချေနှက်ချက်ရှိလဲတော့မသိဘူးเนาะကျွန်တော်ကတော့အားလုံးပေါ်မှာဟိုဘယ်လိုပြောမလဲဟိုဒီတိုင်းရှင်းရှင်းပဲထားတဲ့အတွက်ကျွန်တော်အတွက်ကတော့ဘာပုံကိုရေးရမှာဘယ်သူနဲ့မှမရှိဘူးအခုချိန်ကြီးလည်းမရှိခဲ့ဘူးအတိုင်းမဲ့သူတို့စိတ်ထဲမှာကြတော့ဘလို့ဖြစ်နေလဲတော့မသိဘူးဒါပေမဲ့ကျွန်တော်ကိုအဲ့ဇက်ကားထဲမှာဇက်ဝင်ကန်လေးနှက်ခမ်းလောက်တဲ့ဟိုမှာကျွန်တော်ကိုစကားတော့မပြောရတဲ့အခန်းတွေမှာလာထည့်ထားတယ်အဲ့တော့အော်အသစ်ဒါရိုက်တာလေးလည်းဖြစ်သေးရယ်ပေါ့နော်ကျွန်တော်လည်းအခုမှစ조사နေစေလူတယောက်ပါပဲအမှန်တိုင်းပြောရရင်အဲ့လိုအချင်းချင်းနေအဲ့လိုမလုပ်သင့်ဘူးလို့တော့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျအနုပညာကြီးကပါလဲဆိုရင်အဲ့အနုပညာကြီးကပေါ့နော်ကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွန်တော်ကိုအဲ့အနုပညာကြီးကကြတော့ညံ့များဆဆားလဲဟုတ်ဘူးကျွန်တော်ကအနုပညာကြီးလိုချင်လို့ပြောတာမဟုတ်ခင်ဗျကျွန်တော်ကဟိုအနုပညာလုပ်နေရရင်ပျော်တာကျွန်တော်ကိုဟိုအနုပညာခေါ်ရိုက်ဗီဒီယိုခေါ်ရိုက်ကြော်ညာခေါ်ရိုက်ကျွန်တော်တပြားမှမပေးလဲရတယ်ကျွန်တော်အဲ့လောက်ထိအနုပညာကိုယူတော့တယ်ဒါပေမဲ့အခုရိုက်တဲ့စီမှာလည်းအနုပညာကြီးလည်းကျွန်တော်ကိုဟိုအဲ့လိုပေါ့နော်မြန်မြန်ဆဆပေးတာလည်းမရှိဘူးနှိမ်ဟိုနှိမ်ထားတာမျိုးဆိုတာလည်းမရှိဘူးပေါ့နော်ဒါပေမဲ့အဲ့ပုံကူရေးရအကြောင်းလားမသိဘူးအဲ့လိုကျွန်တော်ကိုလှုပ်ချလိုက်တာဗျာအဲ့အခန်းလေးတစ်ခန်းတစ်ခန်းနဲ့ကိုကျွန်တော်ကိုအဲ့လိုလှုပ်ချလိုက်တာခဲရတော့အများကြီးဟိုအဓိကအနေနဲ့ကတော့ပထမအဦးဆုံးကျွန်တော်အိမ်နဲ့စစ်ဖြစ်ရတယ်ကျွန်တော်ရန်ကုန်ရောက်တော့အဆင်ပြေမယ်ပေါ့နော်ကိုကတရက်နှစ်ရက်စာပဲကိုကအတွေးရှိရအောင်ဟိုဘာလဲဆိုတော့အိမ်ကနေလည်းဘယ်မှမသွားဘူးဟိုအိမ်ကနေပြီးအပြင်နေညပိုင်းနေအောင်အဲ့လိုမထွက်ခဲ့ဘူးတဲ့သူဆိုတော့ PC line နဲ့ပဲသွားမယ်လို့ထင်ခဲ့မိတာဒါပေမဲ့ရန်ကုန်ရောက်တော့အမှအခက်ခဲကြီးစတာပဲဘာလဲဆိုအဓိကရိုက်ကူးရေးအတွက်ရိုက်ကူးရေးဟိုသွားဖို့တွေဟိုနေဖို့ထိုင်ဖို့စားဖို့တောက်ဖို့အစားပေါ့နော်အများကြီးပူရတယ်အများကြီးစ조사ရုံးကန်ခဲ့ရတဲ့အခက်ခဲတွေရှိပါတယ်ခင်ဗျအာကျွန်တော်အတွက်ဟိုဂျန်ကုန်တက်လာတဲ့ခါမှာတော့เนาะဟိုဆုံးရှုံးမှုကတော့မရှိပါဘူးခင်ဗျမရှိပါဘူးဆိုတော့ကျွန်တော်ကိုယ်တိုင်ကျင့်တတ်ပြီးတော့ကျွန်တော်ကိုယ်တိုင်လက်ခံပြီးကမှဒီလမ်းကြောင်းကိုရွေးခဲ့တဲ့အတွက်ကျွန်တော်ဒီလမ်းကြောင်းမှာအောက်မြင်အောင်ကြိုးစားမယ်အများလက်ခံအောင်ဟိုမိဘပြည်သူတွေလက်ခံအောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့ပဲကျွန်တော်နေ့တိုင်းနေ့တိုင်းမှာကိုယ့်ကိုမော်တီဗေးပြီးတော့ကြိုးစားနေပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျအနုပညာအခြေလန်းလန်းတဲ့ခါမှာကျွန်တော်တို့ရလက်ကောင်းခဲ့တဲ့အရာတွေကတော့ဟိုလောက်ခဲ့တာတွေကဟိုဘယ်လိုပြောမလဲကြော်ညာလည်းအများကြီးရရတယ်ဇက်လန်းတူတွေလည်းအများကြီးရရတယ်ဆိုတော့အများကြီးပေါ့နော်ကျွန်တော်ရိုက်ခဲ့တဲ့ဇက်လန်းတူတွေဆိုရင်ပထမအဦးဆုံးရိုက်ရိုက်ချင်းမမဆောင်းနဲ့ကျွန်တော်မမရရပထမအဦးဆုံးရိုက်တဲ့ဇက်လန်းမှာပဲ view က2 million ကျော်သွားတယ်အဲ့တရက်ထဲနဲ့2 million ကျော်သွားတယ်3ရက်လောက်လည်း3ရက်လောက်လည်းကြာကြာကျန်တဲ့3 million ကြီးကျော်သွားရပေါ့နော်အဲ့မှာမမဆောင်းရဲ့ဟိုဘယ်လိုပြောမလဲဖြူဖြူဖွေးဖွေးရေစင်ကားအိဆိုတဲ့ဇက်ကလုံးကလည်းကျွန်တော်နဲ့ရိုက်ပြီးတော့ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အရန်ကြိုက်တယ်ကျွန်တော်အကြောင်းတက်ဖို့အတွက်ကျွန်တော်
ကျောင်းထပ်ဖို့တည်းကျွန်တော်ကြောက်ဘယ်လိုလဲဆိုမိဘတွေကိုကျွန်တော်ကပူလဲမပူစားတတ်ဘူးကျွန်တော်လူချင်းအောင်မှစိတ်ထဲမှာမျိုးသိထားတာဟုတ်အဲ့ဒီလိုလူတယောက်ပေါ့နော်ဒါပေမဲ့ကျွန်တော်ကြောင်းတက်ပြီးကြောင်းတက်ပြီးတစ်နှစ်လောက်ကြာတဲ့ခါမှာကျွန်တော်အဲ့ cycle အိမ်ကဝယ်ပေးတယ်ဝယ်ပြီးတော့ကျွန်တော် cycle လေးနဲ့ကြောင်းတက်တယ်ပေါ့နော်တကယ်တကယ်ရန်ကုန်တက်မယ်လို့တော့ပထမဆုံးကျွန်တော်ရန်ကုန်တက်တက်ချင်းပေါ့နော်ရရောက်ချင်းတော့ကျွန်တော်အဲ့ cycle ကိုမရောင်းရသေးဘူးဒါအရန်အဆင်ပြေမယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်မဖြစ်တော့ဘူးအင်းကလည်းလက်ဖြန့်တောင်းနေရတယ်များပြီကျွန်တော်ကိုယ့်ကို survive လုပ်ဖို့လည်းအလုတ်ကင်ကြတော့လည်းဒီအမှုပညာပဲရှိရလေအမှုပညာဘိုင်းနဲ့ပတ်သက်ပြီးတော့လည်းကိုကအသစ်တယောက်ဖြစ်တဲ့အတွက်ကြောင့်ဟိုလောလောငန်းကမရှိရလည်းရှိရပါတော့အဲ့ဒီအတွက်ကျွန်တော်စီးနေတဲ့ cycle လေးကိုကျွန်တော်အိမ်ပြန်တယ်ပြန်ပြီးတော့ကျွန်တော်မိဘတွေဆီကခွင့်တောင်းတယ်ကျွန်တော်ရောင်းမယ်ရောင်းပြီးတော့ကျွန်တော်ရှေ့ဆက်ရက်ဒီဖို့တော့ပေါ့နော်အဲ့လိုအသုံးပြုမယ်ဆိုကြမှာကျွန်တော်ရဲ့ cycle လေးကိုရောင်းခဲ့ရတယ်ပေါ့နော်အဲ့ cycle ကကျွန်တော်ရဲ့အိမ်မက်ပဲအဲ့အိမ်မက်ကြီးတစ်ခုအကောင့်ထဲပေါ်ပြီးကမှာအိမ်မက်အကောင့်ထဲပေါ်ပြီးကမှာအိမ်မက်ဆူတောင်းပြည့်ခဲ့တယ်ပေါ့နော်ကျွန်တော်အဲ့ cycle ပေါ်တဲ့ခါမှာသူများတွေအကြောင်းမှာတငယ်ချင်းတွေစီးတယ်တွေ့ပြီးတော့အိမ်မက်မက်ခဲ့တာညအတိုင်းကျွန်တော်အိမ်မက်ထဲမှာအဲ့ cycle လေးနဲ့လေးညင်းနေခံရနေတာအဲ့လိုမျိုးအိမ်မက်မက်ခဲ့တာကျွန်တော်တစ်နှစ်ပေါ့နော်တစ်နှစ်တိတိအိမ်မက်မက်ခဲ့တာအိမ်မက်ခဲ့တဲ့အရာတည့်ရကြတော့ကျွန်တော်စီကိုယုံခနဲ့အဲ့ဒီ cycle ဝယ်ဖို့တော့ကိုကျွန်တော်အိမ်မှာရှိတဲ့ကျွန်တော်တို့ဆီယာထွက်တဲ့စပါးတွေပေါ့နော်အကုန်လုံးရှိသမျှစပါးကိုရောင်းရတယ်ရောင်းရပြီးကမှကျွန်တော်အဲ့ cycle ဝယ်ခဲ့ရပေါ့နော်ကျွန်တော်ရဲ့အိမ်မက်ကြီးတစ်ခုပါပဲပြန်အောင်ထုတ်ရတဲ့အခါမှာတော့ကျွန်တော်အခုလမ်းသွားရင်တော့မှအဲ့ cycle မျိုးလေးငေးကြည့်ပြီးတယ်ပေါ့နော်အိမ်မက်တစ်ခုဆုံရှုံလိုက်ရတယ်လို့ပါပဲဒါပေမဲ့ကျွန်တော်ဘယ်လိုပြောမလဲနောက်တော့လည်းမရပါဘူးကျွန်တော်ကိုယ်တိုင်ဆုံးဖြတ်ပြီးကျွန်တော်ကိုယ်တိုင်လုပ်ခဲ့တဲ့အရာလေးနော်တခါလေကြရင်တော့စိတ်မကောင်းတော့နည်းနည်းတော့ဖြစ်မိတာပါဟုတ်ကဲ့ကျွန်တော်ဒီလောကတွေဝင်လာတော့ကိုယ့်ကိုယ်မှားတယ်လို့မထင်မိပါဘူးခင်ဗျဘာလို့လဲဆိုရင်ကိုယ်တိုင်ငယ်တည်းကအိမ်မက်ပေါ့နော်ငယ်တော့ဆို TV မှာလာတယ်ဟိုမထက်တမုံနဲ့ကိုသားကြီးတွေးပေါ့နော်သူတို့ကြော်ညာလေးတွေကြည့်တယ် beauty count show ရေဟာဆိုတော့ကျွန်တော်ကအဲ့အချိန်တိုင်း beauty count show ရေအောင်ဆိုအောင်မိန်းကလေးကိုကိုဘေးကအိမ်ဘေးကတငယ်ချင်းကိုတယောက်ဆောင်ဆောင်ဟိုင်းနေပေါ့နော်ကျွန်တော်အကြိုက်ဆုံးပါပဲခင်ဗျအဲ့ဒါလေးအဲ့လိုဝါသနာပါပြီးအရန်ယူတော့ခဲ့တာပေါ့နော်ဇက်ကားတွေဆိုရင်လည်းကြည့်တယ်ကြည့်ပြီးဟိုတယုတ်ပြန်ဆောင်တာအဖွဲလိုက်ပေါ့နော်အဲ့လိုတယုတ်ပြန်ဆောင်တာအဲ့လိုယူတွေ့ခဲ့တဲ့အတွက်ကျွန်တော်အခုဟိုကိုရွေးချယ်ခဲ့တဲ့လမ်းအောင်တော့နောက်နှားမရပါဘူးခင်ဗျဟုတ်ကဲ့ခင်ဗျအခုအမှုပညာရှောက်လာတဲ့တက်တန်းတို့လေးတွေမှာဘလို့ပညာရရလိုက်လဲဆိုတော့ဟိုလူတိုင်းဟိုပေါ့နော်မယုံဖို့နောက်ပြီးကြတော့ကိုကူညီပေးနေတယ်ကိုဘာမှဟိုအကျိုးအမြတ်မရှိဘဲနဲ့ supporting ပေးနေတယ်ဆရာသမားတွေအားလုံးမပြစ်မှားဖို့ပေါ့နော်နောက်ပြီးကြတော့ငါးပါးတီလာစောင့်ထိန်းဖို့ပေါ့နော်နောက်ပြီးကြတော့ဖျားတရားယူတည်ကန်းဆိုင်ဖို့ပေါ့နော်အဲ့ဒီဟိုအချက်လက်တွေအဲ့ဒီအတွေ့အကြုံတွေပေါ့နော်အဲ့ဒီအရာတွေရပါတယ်ခင်ဗျာဘာလို့လဲဆိုရင်ညမြလောက်ထားကြတော့လေဖျားတရားနဲ့လည်းစိမ့်လို့မရဘူးဘာလို့လဲဆိုရင်ဟိုဖျားတရားအမြဲတမ်းကိုယ်စိတ်ထဲမှာနှလုံးသွင်းပြီးတော့ထားလိုက်အမှုပညာလုပ်တဲ့အခါမှာလည်းအေးအေးချမ်းချမ်းနဲ့ဖြတ်ကျော်လို့ရတာတော့လက်တွေ့ပါပဲခင်ဗျ။ဟုတ်ကဲ့ခင်ဗျ။ကျွန်တော်ကိုအားပေးတဲ့ဟိုတယောက်ချင်းစီတိုင်းအောင်ပေါ့နော်။ကျွန်တော်အများကြီးလည်းကျေးဇူးတင်ပါတယ်။ကျွန်တော်ဒီတက်ဒီတက်လည်းအများကြီးကြိုးစားနေပါတယ်။ကျွန်တော်ရဲ့ဟိုဗီဒီယိုလေးတွေကျွန်တော်ရဲ့ဇာတ်လမ်းတွေလေးတွေလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်။